စစ်ကောင်စီတပ်ရောက်သွားတဲ့မြမပြည်အလဲပိုင်းမှာရွာလုံးကျွတ်မိရှုခံရသူတွေဆင်းရဲဒုက္ခရောက်နေကြသလိုဒေသအသီးသီးမှာသူတို့ထက်အခြေအနေပိုကောင်းတဲ့သူတွေဟာလည်းလုံခြုံမှုမရှိတော့တဲ့အဖက်ဖက်ကဆိုးရွားတဲ့အခြေအနေနဲ့ကြုံတွေ့နေကြရပါတယ်အဲ့ဒီအထဲမှာကုံစင်းတို့အစမတန်မြင့်တက်လာတာကလည်းအဆိုးဆုံးအခြေအနေတစ်ခုဖြစ်လို့နေပါတယ်အခုလိုအခြေခံစားတောက်ကုံစင်းတွေမြင့်တက်နေတာကအသက်ရှူချက်စရာတစ်ခုဖြစ်နေပြီးဝင်ဝင်နေပါတဲ့မိသားစုတွေအတွက်တော့ကြီးမားတဲ့အစိန်ခေါ်မှုတစ်ခုဖြစ်နေပါတယ်အလောက်ကင်ပြတ်စီးပွားပြတ်တဲ့ကိုဗစ်ကပ်ဘေးကြီးကိုရင်ဆိုင်နေရချိန်မှာလူအများအပြားဖမ်းဆီးတပ်ဖြတ်ခံရတဲ့ဆရာနာတိမ့်မှုပေါ်ပေါက်လာပြီးအထွေထွေအကျပ်တဲဆိုက်ရောက်နေတဲ့ကာလမှာရန်ကုန်မြို့မှာနေထိုင်တဲ့အမျိုးသမီးတဦးကသူ့ရဲ့ဈေးဆိုင်ကိုပိတ်ပြီးအွန်လိုင်းကနေဈေးရောင်းနေခဲ့ပါတယ်။အင်တာနက်ဆက်သွယ်ရေးအဆင်မပြေမှုနဲ့ခေတ်အခြေအနေဆိုးရွားမှုတွေကြောင့်အွန်လိုင်းကနေရောင်းဝယ်တဲ့လုပ်ငန်းကဖွံ့ဖြိုးတိုးတက်မလာတဲ့ကာလမှာစားတောက်ကုန်ဈေးနှုန်းမြင့်တက်မှုဟာမိသားစုအတွက်အဓိကစိတ်မချမ်းသာစရာအကြောင်းအရာတစ်ခုဖြစ်နေတယ်လို့သူကပြောပါတယ်အရင်တော့ကတော့ဟိုဈေးတိုင်းလေးဖွင့်နေ哦အင်းကြီးဆိုင်လေးဖွင့်နေနောက်ပိုင်းကိုဗစ်ဖြစ်သွားတဲ့အခါကျတော့ဆိုင်ပိတ်လိုက်ပြီးတော့ online shop ကလည်းလောင်းနေပေါ့နော်အဲ့ကိုဗစ်တုန်းကတော့ online shop ကလည်းနေနေလောင်းလို့အဆင်ပြေနေသေးတယ်အခုဒီဘက်ဒီ2022လောက်ရောက်တဲ့အခါကျတော့တိတ်ပြီးတော့ online ကလည်းအဆင်မပြေတော့ဘူးပေါ့နော်ကိုဗစ်တုန်းကတော့လောင်းလို့မကောင်းအဓိကဝင်ငွေကတော့အမျိုးသားပဲရှာရဲပေါ့နော်ကုန်စည်တော့အရင်ကထက်တက်တယ်တက်တာမှဟိုကိုဗစ်ထက်လည်းအခုပိုတက်သွားတယ်ပေါ့နော်ဒီ2022ထဲမှာဆိုလို့ရှိရင်နှစ်ဆလောက်ကိုတက်သွားရဲ့အခါကျတော့အဲဟင်းချက်ရတာတို့ပါတို့ဈေးဝယ်ရတာတို့မှာပို့ပြီးတော့ဒုက္ခရောက်သွားရဲ့ဝင်ဝင်နဲ့ထွက်ဝင်ရမမျှတော့ဘူးပေါ့နော်ကုန်စည်တော့နှစ်ဆတက်သွားရဲ့အခါကျတော့ပုံမှန်ဟောတသိန်းနဲ့လောက်နေတဲ့အချိန်မှာနှစ်သိန်းမှလောက်မဲ့အချိန်မျိုးဖြစ်သွားရောဟင်းချက်ရတာရောဈေးဝယ်ရတာရောအရန်ဒုက္ခရောက်အခုလိုကုံစင်းနှုံတွေမြင့်တက်လာတာကအစားသုံးသူတွေသာမကတဆင့်ပြန်လဲရောင်းချသူတွေကိုပါထိခိုက်မှုရှိတဲ့အကြောင်းကိုရန်ကုန်မြို့ကရက်ကွက်ဈေးတစ်ခုမှာထမင်းဟင်းရောင်းချသူတဦးကအခုလိုပြောပြပါဗျ။အရင်တော့ဆိုတထောင်မိုးဝယ်မဲ့အရာမှာကျွန်တော်တို့အခုဆိုရင်2000မိုးလောက်မှရတော့တယ်ဗျာ။အခုကျွန်တော်တို့ဈေးသွားဝယ်ပြီဆိုရင်လည်းပစွန်ဆိုလည်း2000မိုးဆိုရင်ကိုပြန်ရောင်းမှုကလည်းအဆင်မပြေဘူး။ပြန်ရောင်းမှုအဆင်မပြေတဲ့အချိန်ကျရင်လည်းအစားသုံးသူတွေကလည်းအလဲရတော့ကောင်းပြီးတော့ဈေးကနည်းဝါးတယ်ဟိုကလည်းပေးရဟာနည်းဝါးတယ်ဗောအဲ့လိုကြီးရောခက်ခဲလေးရောရှိရောဗျာကျွန်တော်တို့ရတော့ဆိုင်ရောင်းတဲ့လူကြီးဆိုတော့တည်ယူပြဿနာမရှိပါနဲ့တင်းလင်းလောက်တနေ့စားရရတော့ပုံပြီးတော့ခက်ခဲရှိရောဗောအဲဒီလိုပါဗျာလုံးလို့ရတယ်ဆိုတော့လေဒီကာလိုင်းမှာတော့အဆင်မပြေပြအောင်တော့နေနေရတာဗောကျွန်တော်တို့လေဟိုအခက်ခဲလေးရတော့ရှိရောကျွန်တော်တို့ဈေးရောင်းတဲ့လူကြီးတချို့လူကြီးဆိုလည်းစိုင်မရင်နိုင်မနဲ့အရင်ပြုတ်သွားတဲ့လူတွေရှိရတာဒီကာလကြီးမှာအရင်ကိုဗစ်ကာလတုန်းကတော့နည်းနည်းတောက်ခံထားနိုင်ပေမဲ့အခုချိန်မှာပူဆိုးရပြအွန်လိုင်းကနေအယောင်းဝယ်လုတ်ကင်မှုဖွံ့ဖြိုးမလာဘဲဆုပ်ယုပ်လာတာလောင်စာဆီရှားပါပြီးဈေးခုန်တက်သွားတာဒေါ်လာငွေကိုလူတွေလက်ထဲထား권မပြုတ်တော့တာစတဲ့စီးပွားရေးနဲ့ပတ်သက်ပြီးအာဏာသိမ်းဗိုလ်ချုပ်ကြီးတွေရဲ့စီမံခန့်ခွဲတလွဲတချော်ဖြစ်နေချိန်မှာဝင်ဝင်နဲ့ပြည်သူတွေသာမကမြို့ကြီးမြို့ငယ်ကလုပ်ငန်းရှင်တွေပါအခက်အခဲနဲ့ရင်ဆိုင်နေရပါတယ်။အာဏာသိမ်းစစ်ကောင်ဆောင်တွေကမိန့်ခွန်းတွေအဆက်မပြတ်ပြောနေတဲ့အထက်မှာသွင်းကုန်လျှော့ချနိုင်တဲ့အတွက်ကုန်သွယ်ရေးပုံငွေပြနေတယ်လို့မကြာခဏဂုံယူပြီးပြောနေပေမဲ့ကုန်စည်နှုန်းချအောင်ဘယ်လိုစီမံခန့်ခွဲမလဲဆိုတဲ့အကြောင်းမပါဝင်ပါဘူး။စိုက်ပျိုးရေးဘွေးမြူရေးကိုအခြေခံပြီးနိုင်ငံစီးပွားဖွံ့ဖြိုးဖို့အားလုံးဝိုင်းဝန်းဆောင်ရွက်ကြရမယ်လို့တော့ပြောဆိုလေးရှိပါတယ်။အနာသိမ့်မိနောက်ဝင်ငွေနှဲပါလာပြီးအလုတ်ကင်ခွင်လန်းတွေရှားပါလာချိန်ဒေတာအသီးသီးမှပေါ်ပေါက်လာတာကတော့ခိုးမှုလူရဲမှုတွေပါပဲအဲ့ဒီဒုစရိုက်မှုတွေဟာလူသူနှဲပါတဲ့မြို့အစွန်အဖျားလိုနေရာတွေသာမကလူနေထူထပ်တဲ့မြို့လယ်လိုနေရာတွေအထိပါဖြစ်ပေါ်နေပါတယ်ပြည်သူတွေကရဲဝင်နှန်းတွေအပေါ်ယုံကြည်မှုမရှိတော့သလိုဥပဒေတရားမှုကလည်းအားနည်းနေတဲ့အတွက်မိမိနဲ့မိသားစုလုံခြုံရေးအတွက်ကိုယ်တိုင်စီမံအားထုတ်နေရသလိုပုံမှန်မျိုးမျိုးနဲ့အကွက်စင်ဖန်းစည်းခံရမှာကိုလည်းတတိထားရှောင်ရှားနေရတဲ့အချိန်ကာလတစ်ခုပဲဖြစ်ပါတယ်။လက်ရှိချိန်မှာတော့စီးပွားရေးပြန်ကောင်းမဲ့အလားအလာမရှိသေးပေမဲ့ကုန်စည်နှုန်းတက်တာရပ်တန့်မဲ့အလားအလာလည်းမတွေ့ရသေးပါဘူး။ဝင်ဝင်နေပါပြီးအဖက်ဖက်ကစိုးရိမ်ထိတ်လန့်နေရတဲ့မြန်မာပြည်သူတွေအတွက်ကတော့အာဏာသိမ်းစစ်ကောင်စီလက်အောက်အသက်ရှင်ရေးဟာဆက်လက်ခက်ခဲနေအောင်မှာပဲဖြစ်ပါတယ်ရှင်။